မင်္ဂလာပါရှင်မန္တလေးတိုင်းထဲမှာစစ်စင်ရေးစတင်နေပြီလို့အမျိုးသားညွညွရဲ့အဆိုအရအန်ယူဂျီကာကွယ်ရေးဝန်ကြီးဌာနကပြောပါရယ်။နောင်ချိုမြို့မှာရဲစခန်းထဲမှာမိုးရေစေးဝါးတွေနဲ့ရာပစေးပြားအမြောက်များကိုတင်းစီရမိခဲ့တယ်လို့ TNR ကပြောပါရယ်။ကချင်လွတ်လပ်ရေးတပ်မတော် KAI ရဲ့အပြင်မဟာမိတ်တွေနဲ့ဖြစ်ပေါ်လာတဲ့ပုတ်တိုက်မှုတွေကိုပြေလည်မှုရရှိအောင်တွိတ်ဆုံဆွေးနွေးညှိနှိုင်းအဖြစ်ရှာတွားမယ်လို့PSRF TNR အထွေထွေအတွင်းရေးမှူးဗိုလ်ချုပ်တားပုံးကျော်ကပြောပါရယ်မန္တလေးတိုင်းထဲမှာစစ်စင်ရေးစတင်နေပြီလို့အမျိုးသားညီညွတ်ရေးအစိုးရအန်ယူဂျီကာကွယ်ရေးဝန်ကြီးဌာနကပြောပါရယ်စစ်စင်ရေးကိုရှမ်းမန်စစ်စင်ရေးလို့နာမည်ပေးထားပြီးရှမ်းပြည်မြောက်ပိုင်းနဲ့ဆက်စပ်နေတဲ့မန္တလေးတိုင်းထဲကိုပါ P2 ကာကွယ်ရေးတပ်မတော်နဲ့တော်လှန်ရေးအင်အားစုတွေကထိုးပေါက်ဝင်ရောက်စစ်စင်နေတယ်လို့အန်ယူဂျီကာကွယ်ရေးဝန်ကြီးဌာနကဇွန်လ29ရက်နေ့မှာအသိပေးထုတ်ပြန်ထားပါတယ်။ရှမ်းပြည်မြောက်ပိုင်းနဲ့မန္တလေးတိုင်းစစ်စင်ရေးနယ်မြေတွေထဲမှာပြည်ထုကာကွယ်ရေးတပ်မတော်မန္တလေးမူကုတ်ပြူဟာကတပ်ရင်း၄ရင်းအမတ်93တပ်ရင်းကြောင်မဲခရိုင်အထူးတိုက်ခိုက်ရေးတပ်ဖွဲ့ပြုံးလွင်ခရိုင်ပါကဖမူကုတ်မြို့နယ်ပါကဖမတရားမျိုးနဲ့ပါကဖတို့ပါဝင်ပြီးကြောက်မဲနှောင်ချုံမူကုတ်မတရားစစ်မျက်နှာတွေမှာမဟာမိတ်တိုင်းရင်းသားတော်လှန်ရေးအဖွဲ့တွေနဲ့အတူတိုက်ပွဲဝင်နေတယ်လို့ဆိုပါရယ်ရှမ်းပြည်မြောက်ပိုင်းမှာဇွန်လ25ရက်နေ့ကပြန်လည်စတင်တဲ့10/29စစ်စင်ရဲ့အပိုင်းနှင်းနဲ့အတူဟန်ချက်ညီစစ်စင်မှုတွေကိုပြည်သူ့ကာကွယ်ရေးတပ်မတော်တပ်ရင်းတပ်ဖွဲ့တွေကဆင်နွှဲနေပြီးရှမ်းပြည်မြောက်ပိုင်းနဲ့မန္တလေးတိုင်းမှာအောင်ပွဲတွေဆက်တိုက်ရရှိနေတယ်လို့အန်ယူဂျီကာကွယ်ရေးဝန်ကြီးဌာနကပြောပါရယ်။နောင်ချုံမြို့မှာရဲစခန်းထဲမှာမူရီစေဝါပစ္စည်းတွေနဲ့ရာဘစေပြားအမြောက်များကိုတင်းစီရမိခဲ့တယ်လို့ TNR ကပြောပါရယ်။နောင်ချုံမြို့မှာရဲစခန်းထဲကမူရီစေဝါပစ္စည်းတွေနဲ့ရာဘစေပြားတွေကို10/29စစ်စင်ရဲ့အပိုင်းနဲ့တားတရနေမှာတင်းစီရမိခဲ့တာလို့ TNR ကဆိုပါရယ်။ TNR ကနောင်ချုံမြို့ထဲကိုဇွန်လ26ရက်နေ့ကဝင်ရောက်တိုက်ခိုက်ခဲ့ပြီးဇွန်လ29ရက်နေ့မှာတော့ဌာနဆိုင်ရာယုံတွေကိုလိုက်လံစစ်ဆေးခဲ့ရာမြို့မှာရဲစခန်းထဲမှာမွေးရည်စေးဝါးပစ္စည်းတွေနဲ့ရာဘစေးပြားတွေကိုအခုလိုတွေ့ရှိခဲ့တာဖြစ်တယ်လို့ TNR ကဇွန်လ29ရက်နေ့ကထုတ်ပြန်ထားပါတယ်။လက်ရှိမှာတော့ရှမ်းပြည်မြောက်ပိုင်းမှာရှိတဲ့မိုးကုတ်မိုးမိတ်နောင်ချိုကြောက်မဲတီဘောစတဲ့မြို့နယ်တွေမှာတိုက်ပွဲတွေဆက်လက်ဖြစ်ပွားနေပြီးတိုက်ပွဲအတွင်းစစ်ကောင်စီတပ်ရဲ့တပ်စခန်းတွေနဲ့လက်နက်ခဲယံအမြောက်များကိုတင်းစီရမိခဲ့တယ်လို့စစ်ကောင်စီတပ်ဖွဲ့ဝင်18ယောက်လည်းလက်နက်ကြအညံ့ခံခဲ့တယ်လို့ TNR ကဆိုပါတယ်။ဒါအပြင်တိုက်ပွဲတွေထဲမှာအရက်တားပီတူတွေထိခိုက်ဒဏ်ရာရတာတွေနဲ့တေဆုံးတာတွေလည်းရှိနေတယ်လို့ဒေသခံတွေကပြောပါတယ်။TNR အနေနဲ့10/29စစ်စင်ရေးအပိုင်းနှစ်ကိုဇွန်လ25ရက်နေ့ကစတင်ခဲ့တာဖြစ်ပါတယ်။တိုင်းပေါင်းစုံ MMA အာကာစာတမကချင်လူမျိုးအောင်လအင်စံနဲ့တူရကီနိုင်ငံသားရှမရီအင်ဒိုဂန်တို့စက်တင်ဘာလ6ရက်နေ့မှာထိုးတက်တွားမှာဖြစ်တယ်လို့ One Championship ကထုတ်ပြန်ကြေညာလိုက်ပါတယ်။ထိုးတက်ပွဲကိုအမေရိကန်နိုင်ငံကိုရိုရာဒိုပြည်နယ်ဒန်ဗာမြို့ရှိဘောအရီနာအကစားရုံမှာပြုလုပ်သွားမှာဖြစ်တယ်လို့ One Championship ရဲ့ဇွန်လ29ရက်နေ့ကကြေညာချက်ထဲမှာတွေ့ရပါတယ်။အောင်လိုက်အင်စံနဲ့ရှမင်အင်ဒိုကန်တို့ဟာမက်တိုဝိတ်တန်နေရာတွေအတွက်ထိုးတက်သွားကြမှာဖြစ်တယ်လို့ One Championship ကဆိုပါတယ်။ One Championship MMA ရဲ့ Light Heavyweight နဲ့မက်တိုဝိတ်တန်ကမ္ဘာချန်ပီယံဖြစ်ခဲ့သူအောင်လိုက်အင်စံဟာပြီးခဲ့တဲ့2022ခုနှစ်ကပြိုင်ပွဲတွေမှာချန်ပီယံဆုနှစ်ခုလုံးကိုလက်လွတ်ဆုံးရှုံးခဲ့ပါတယ်။အောင်လိုက်အင်စံဟာ MMA ပွဲပေါင်း48ပွဲထိုးတက်ထားပြီး30ပွဲနိုင်18ပွဲရှုံးထားသူဖြစ်ပါတယ်။လက်ရှိမှာသူဟာအသက်39နှစ်အရွယ်ရှိပြီဖြစ်ပါတယ်။သူနဲ့ထိုးတက်မဲ့အသက်33နှစ်အရွယ်တူရကီနိုင်ငံသားရှမရီအင်ဒိုကန်ကတော့ MMA ပွဲပေါင်း6ပွဲထိုးတက်ခဲ့ပြီးရှုံးပွဲမရှိစံချိန်တင်ထားသူဖြစ်ပါတယ်။ရခိုင်ပြည်မှာတော့အန်တန်တွဲနဲ့မောင်တော်နယ်မြေတွေအတွင်းစစ်ကောက်စီလက်အောက်ခံတပ်ဖွဲ့တွေနဲ့အရခသက်တော် AA တို့အကြားတိုက်ပွဲတွေအပြင်းထန်ဖြစ်ပွားခဲ့ပြီးအရေးပါတဲ့စခန်းတစ်ချို့ကို AA ကသိမ်းပိုက်နိုင်ခဲ့ပါတယ်။ပြီးခဲ့တဲ့အပတ်တွင်းမှာနေချားဆောင်ရဲတပ်ဖွဲ့ခွဲဌာနချုပ်နခခနှစ်ကို AA ကသိမ်းပိုက်နိုင်ခဲ့ပါတယ်။ရခိုင်ပြည်မှာနေချားဆောင်ရဲတပ်ဖွဲ့ခွဲဌာနချုပ်စခန်းစေခုရှိရမှာနခခ၅တခုတာကြံရှိတော့တာဖြစ်ပြီးတိုက်ပွဲတွေဆက်လက်ပြင်းထန်နေပါတယ်။တန်တွဲမြို့နယ်မှာရှိတဲ့ငပလီကမစင်လေရင်ကွင်းကို
AA တပ်ဖွဲ့တွေကဇွန်လ23ရက်နေ့မှာတိုင်ပိုက်နိုင်ခဲ့ပါတယ်။တန်တွဲမြို့နယ်အတွင်းမှာရှိတဲ့ခမာယ966ကစစ်ကောင်စီတပ်ဖွဲ့ဝင်တွေကစုခွာသွားပြီးခလာယ55တပ်ဖွဲ့နဲ့ပူးပေါင်းပြီးမကြာတိတ်ခင်ရပ်ပိုင်းအတွင်းခလာယ55တပ်ရင်းစခန်းမှာတိုက်ပွဲပြင်းထန်ခဲ့ပါတယ်။အမ်မြူနဲ့အတွင်းမှာတော့အရေးပါတဲ့တော်ဟင်းတောင်ပြူဟာကုန်းကို AA တပ်ဖွဲ့တွေကဇွန်လ23ရက်နေ့မှာတင်ပိုက်နိုင်ခဲ့ပြီးမဲတောင်တောင်ကျုံးမှာတိုက်ပွဲတွေဆက်လက်ပြင်းထန်နေပါတယ်။ကရင်ပြည်နယ်အတွင်းပြည်ပခနယ်မြေတွေမှာလင်ပိုင်းဆိုင်ရာအမျက်ထွန်းမှုဖြစ်စဉ်တွေပုံမှုများလာနေတယ်လို့ကရင်အမျိုးသမီးအဖွဲ့အစည်းတွေကတာဝန်ရှိသူတွေကပြောပါတယ်။ဒီသတင်းကိုတော့ Smile ကတင်ဆက်ပေးထားပါတယ်။စစ်အာဏာသိမ်းပြီးနောက်ပိုင်းမှာပူများလာတာဖြစ်ပြီးလက်ရှိမှာတိုက်ကြရမယ်ရန်တရားလည်းမရှိတဲ့အနေအထားမျိုးဖြစ်နေတယ်လို့ဂရိနီအမျိုးသမီးအစည်းအရုံး KNWO နဲ့ကရင်အမျိုးသမီးအစည်းအရုံး KYWO ခေါင်းဆောင်တွေကပြောပါတယ်စစ်အာဏာသိမ်းပြီးတဲ့နောက်ပိုင်းမှာဆိုလို့ရှိရင်သူတို့ဖြစ်တဲ့မြေသမီးနဲ့မိတ်ကလေးတွေကဒီအကြံဖက်မှုတွေပို့ပြီးတော့မှဟိုခံစားလာရတယ်ပေါ့နော်ဆိုတော့အဲ့မှာဆိုလို့ရှိရင်တော့ခုနဒီလိမ့်ပိုင်းဆိုင်ရာအကြံဖက်မှုတွေကလည်းခံစားလာရတယ်ဆိုတော့ဒီတစ်ဖက်မှာကဘယ်လိုပြောမလဲဒီတရားဥပဒေစိုးမိုးမှုနဲ့ပတ်သက်တဲ့အပိုင်းတွေပြီးတော့မှဒီတိုက်ကြတဲ့ပေါ့နော်တကယ်လို့ခံရတဲ့ဟာမျိုးဆိုလို့ရှိရင်တိုက်ကြရတဲ့အနေထားကဟိုမရှိတော့တဲ့ဟာမျိုးတွေဖြစ်တဲ့ဟာမျိုးမှဆိုရင်ပို့ပြီးတော့မှသူတို့ခံရတယ်ပေါ့နော်စစ်အာဏာသိမ်းပြီးနောက်ပိုင်းဂရိနီပြည်ထဲမှာ3နှစ်ကျော်ကာလအတွင်းကရင်အမျိုးသမီးအစည်းအရုံး KYWO ရဲ့စည်ရင်အရာတိုင်ငယ်မဒိမှု10ခုမဒိပြုကြည့်ရကျင်စီမှု1ခုမဒိမှု2ခုလိမ့်လေကာမရယူမှု3ခုလိမ့်ပိုင်းဆိုင်ရာနောက်ဆက်စော်ကားမှု4ခုဖြစ်ပွားခဲ့တယ်လို့သိရပါတယ်ဒါအပြင်အိတ်သွင်းအကြံဖက်မှုအမျိုးမျိုးလည်းတွေ့ရပြီးလာရောက်တိုက်ကြတာစီရင်ကောက်ယူနိုင်တာမရှိတဲ့အကြံဖက်မှုအမြောက်အများရှိနေသေးတယ်လို့အမျိုးသမီးအစည်းအရုံးတွေကဆိုကြပါတယ်။ Granny B ထဲမှာဆိုရင်စစ်ပဏိပခဖြစ်ပွားတဲ့နေရာတွေမှာအမျိုးသမီးနဲ့မိတ်ကလေးငယ်တွေဟာလိမ့်ပိုင်းဆိုင်ရာအမျက်ထုံးမှုကိုစစ်ပေးလျှောက်စခန်းတွေလူနေထူထပ်တဲ့နေရာတွေလက်နက်ကင်အဖွဲ့စည်းတွေဆက်တွယ်ရခက်ခဲတဲ့နေရာတွေတိုက်ကြဖို့လက်လန်းမမီတဲ့ကြီးလက်ဒီတာတွေတိုက်ကြဖို့အဖွဲ့အစည်းတွေမရှိတဲ့နေရာတွေမှာတွေ့ရတယ်လို့ဆိုပါတယ်။လိမ်ပိုင်းဆိုင်ရာအများထုံးမှုနဲ့ပတ်သက်ပြီးရောပေါ့နော်။ဘယ်လိုပြောမလဲအာဏာရှိတဲ့သူတွေလို့ပြောရမှာပေါ့နော်။ဥပမာဆိုရင်တချို့တော့ဆစ်ဆောင်စခန်းနေမှာဆိုဆစ်ဆောင်ဆစ်ဆောင်တချို့ကော်မတီဘယ်လိုပြောရမလဲအဲ့မှာတောက်ပံ့ခွင့်ရှိတဲ့သူတွေပေါ့နော်။အဲ့လိုလူတွေကကျူးလွန်တာမျိုးတွေရှိတယ်။ပြောရရင်တော့အာဏာရှိတဲ့သူပေါ့နော်။အဲ့လိုအောက်စုတွေထဲကကျူးလွန်တဲ့ဟာတွေရှိတယ်။နောက်ပြီးခါကျတော့ဒီသူ့မှာကအသက်ကြီးခွန်အားကြီးတဲ့လူပြောရမှာပေါ့နော်ဥပမာဆိုရင်ဦးလေးအွယ်အရနေပြီးတော့ဒီခလေးလေးကိုဒီလိမ်မဆိုင်နဲ့ပတ်သက်ပြီးတော့မှကျူးလွန်လိုက်တဲ့ဟာမျိုးတွေရှိတယ်ပေါ့နော်ဆိုတော့အခါကျတော့အဲ့လိုမျိုးကြောင့်သူကဟိုဘယ်လိုပြောမလဲအာဏာရှိရမျိုးလဲမဟုတ်ဘူးပေါ့နော်ဒါမဲ့အယတ်တာအချင်းချင်းပဲအဲ့လိုမျိုးဆိုတော့သူကကျတော့ခွန်အားကြီးတဲ့လူလို့ပြောလို့ရမှာပေါ့နော်အဲ့ဒီလူအောက်စုတွေပါတယ်နောက်တစ်ခုကကျတော့တချို့ပေါ့နော်ဒီဘယ်လိုပြောမလဲလက်နက်ကင်အဖွဲ့စည်းတွေပေါ့နော်တဲ့နောက်ကအဖွဲ့စည်းတွေကနေပြီးတော့ကျူးလွန်တဲ့ဟာမျိုးတွေလည်းရှိတယ်ပေါ့နော်ဖြစ်လာတဲ့ကိစ္စရဲ့တွေ့ပုံမူတည်ပြီးတိုက်ကြားလာတာတွေရှိရင်လိုက်လံစီမံဖြည့်ရှင်ပေးတာ၊ကွင်းစင်စစ်ဆေးတာ၊ဆွေးနွေးပွဲတွေလုပ်ပြီးအမြင်ဖွင့်တင်နန်းတွေပေးတာကိုလည်းလုပ်လို့ရှိတယ်လို့ဆိုပါတယ်အခုလက်ရှိကတော့ကျမတို့ဒီတရားရေးဆိုပြီးဒီအခုပြည်နယ်မှာရှိတဲ့KSP ပေါ့နော် KSP ရဲ့ဌာနနဲ့ဆက်ဆက်တာမျိုးတွေရှိတယ်နောက်တစ်ခုကကျတော့ဒီ IEC ရဲ့သူတည်းရဲ့တရားရေးဆိုင်ရာအဖွဲ့နဲ့ဆက်ဆက်ပြီးတော့မှသွားတာမျိုးရှိတယ်ပေါ့နော်အဲ့ဟာအဲ့လိုမျိုးဆက်ဆက်တာမျိုးဆက်ဆက်ပြီးတော့မှလောက်ဆောင်နေတာမျိုးပေါ့နော်လာရောက်တိုက်ကြားသူတွေကိုအမျိုးသမီးအစည်းအရုံးဖွဲ့တွေကတရားရည်နဲ့ပတ်သက်တဲ့ဝန်ဆောင်မှုကိစ္စတွေကူညီပေးတာနှစ်ဦးနှစ်ဖက်ကြားသဘောတူညှိနှိုင်းပေးတာကူညီဆောင်ရွက်ပေးတာစိတ်ပိုင်းဆိုင်ရာအထောက်အပံ့နဲ့ပတ်သက်တဲ့ဝန်ဆောင်မှုတွေဆောင်ရွက်ပေးတာတွေကိုလှုပ်ဆောင်ပေးတယ်လို့ဆိုပါတယ်ဒါပြင်လိုအပ်ချက်ပေါ်မူတည်ပြီးအခြေခံအသုံးဆောင်ပစ္စည်းတွေကိုထောက်ပံ့ပေးတာကျန်းမာရေးဝန်ဆောင်မှုနဲ့လုံခြုံရေးအတွက် safe hub တွေထားရှိပေးတာစားရတွေကိုကူညီလှောက်ဆောင်ပေးတယ်လို့ Granny အမျိုးသမီးအဖွဲ့အစည်းတွေကပြောပါတယ်။နယ်မြေအငင်းပေါ်မှုဆိုင်ရာကိစ္စရပ်တွေကြောင့်ကချင်လွတ်လပ်ရေးတမတော် KIA အပြင်မဟာမိတ်တွေနဲ့ဖြစ်ပေါ်လာတဲ့ပုတ်တိုင်မှုတွေကိုပြေလည်မှုရရှိအောင်တွဲဆုံဆွေးနွေးညှိနှိုင်းအဖြေရှာသွားမယ်လို့PSRF TNRA အထွတ်ထွတ်အတွင်းရေးမှူးဘိုချုပ်တာပုံးကျော်ကပြောပါရယ်
ဒီတဲ့င်းကိုကုစုပွေးရတင်ဆက်ပေးထားပါတယ်တန်းပြည်တွေကစစ်ရေးနိုင်ငံရေးအခြေအနေတွေမဟာမိတ်ဆက်ဆံရေးကြားပုတ်တိုက်မှုအခြေအနေတွေနဲ့ပတ်သက်ပြီး TNL ကဇွန်လ24ရက်နေ့ကထုတ်ပြန်ထားတဲ့တန်းအမျိုးသားလွတ်မြောက်ရေးတပ်မတော် PSLF TNL အထွေထွေတွေ့ရင်မှုနဲ့တွေ့ဆုံမေးမြန်းခန်းမှာဗိုလ်ချုပ်တာဘုံကျော်ကခုလိုပြောပါတယ်ကျွန်တော်တို့တန်းတမတော်နဲ့ကချင်းလွတ်လပ်ရေးတပ်မတော်နဲ့ကကျွန်တော်တို့ကြားရှိစွာလက်တွေ့လာတဲ့မဟာမိတ်အဖွဲ့အစည်းတွေဖြစ်ပါတယ်။အဲကျွန်တော်တို့မဟာမိတ်အဖွဲ့အစည်းတွေဖြစ်တဲ့အတိုင်းနှစ်ဖွဲ့အပြန်အလှန်ပူးပေါင်းဆောင်ရွက်မှုတွေရှိတယ်။ဘ ഹു အဆင့်ကောအောက်ခြေအဆင့်အသီးသီးမှာတော့ကျွန်တော်တို့ဟိုပူးပေါင်းဆောင်ရွက်မှုတွေရှိပါတယ်။နော်။ဒါကြောင့်မို့ကျွန်တော်တို့ခုလက်တော်ဖြစ်နေတဲ့အဲကျွန်တော်တို့ရင်ဆိုင်ရတဲ့ထိတွေ့မှုပုတ်တိုက်မှုတချို့တွေရှိပါတယ်။အဲအဲ့ဒီအတွက်ကြောင့်လည်းကျွန်တော်တို့ဟိုနှစ်ဖက်အဖွဲ့အစည်းတွေ့ဆုံပြီးတော့မှဒီကိစ္စကိုဖြေရှင်းဖို့ကျွန်တော်တို့လည်းကြိုးပမ်းဆောင်ရွက်နေပါတယ်။ဒါကြောင့်မို့ကျွန်တော်တို့နှစ်ဖက်အဖွဲ့အစည်းကောင်းဆောင်ကြအမြဲတွေ့ဆုံဆွေးနွေးနေကြမယ်။လက်ရှိဖြစ်ပေါ်နေတဲ့ပြဿနာဟာမဟာမိတ်တွေကြမှာဖြစ်တဲ့ပဏိပခတာဖြစ်တဲ့အတွက်နိုင်ငံရေးအရပြည်လည်မှုတွေရရှိအောင်ဆောင်ရွက်သွားမယ်ဆိုရင်မပြည်လည်နိုင်စရာအကြောင်းမရှိဘူးလို့ PSLF TNL အထွေထွေတွေ့ရင်မှုကပြောပါတယ်။တစ်ဖက်မှာတော့ KIA နဲ့ TNL မဟာမိတ်ကောင်းဆောင်တွေအချင်းချင်းတွေ့ဆုံညှိနှိုင်းနိုင်ဖို့အချင်းချင်းချင်းဆိုထားကြပေမဲ့လည်းတော်လန်ရေးအတွက်တခြားရေးကြီးတာတွေကိုဆောင်ရွက်နေရတဲ့အတွက်လက်ရှိအချိန်ထိတွေ့ဆုံဆွေးနွေးမှုတွေဟာဖြစ်မလာသေးဘူးလို့ PSLF TNL ကဆိုပါတယ်ဟိုမတွေးဖြစ်နိုင်ပေမဲ့လည်းကျွန်တော်ခင်ဗျအဲကျွန်တော်တို့အဖွဲ့အစည်းအနေနဲ့ဆိုရင်တော့ကျွန်တော်အောက်ခြေကူပြဿနာတွေဒီတက်ကြီးထွားမသွားအောင်အကောင်းဆုံးထိန်းသိမ်းတိမ်လုပ်ဖို့နော်ဟာကျွန်တော်တို့ရဲ့အဲဒီအဖွဲ့အစည်းရဲ့ရည်မှန်းချက်ဖြစ်တဲ့နိုင်ငံရည်မှန်းချက်လည်းကျွန်တော်အကောင်းတယ်ပေါ်ဖို့လိုတယ်တစ်ဆက်တည်းမှာပဲကျွန်တော်မဟာမိတ်နဲ့လည်းဒီတက်ပို့ပြီးပြဿနာတွေမကြည့်သွားအောင်ဩဆောင်ရွက်ဖို့လည်းကျွန်တော်တို့ရဲ့တပ်မှုတွေတပ်ဖွဲ့တွေကျွန်တော်တို့ရဲ့အုပ်ချုပ်ရေးနဲ့ဌာနဆိုင်ရာအဖွဲ့အစည်းတွေကိုလည်းကျွန်တော်တို့အမြဲတစေကျွန်တော်တို့လမ်းညွှန်ကျွန်တော်မှာကြပါတယ်ရှမ်းပြည်နယ်မြောက်ပိုင်းမှာတစ်တုံညာနေခွန်စစ်စီရင်နောက်ပိုင်း TNL ဟာ KIA အပါအဝင်မဟာမိတ်အဖွဲ့ဝင်တွေဖြစ်တဲ့ရှမ်းပြည်တိုးတက်ရေးပါတီ SSPP MNDAA ကိုကက်တက်တို့နဲ့နယ်မြေညီပွားဆိုင်ရာကိစ္စရပ်တွေကြောင့်ဒေသတွင်းမှာမကြာခဏဆိုသလိုပုတ်တိုက်မှုတွေဖြစ်ပွားခဲ့ပါတယ်။အောက်ခြေမှာတော့အဲ့လိုဟိုမလိုလားအပ်တဲ့ပုတ်တိုက်မှုလေးနားလည်မှုလွဲတဲ့ဟာလေးနည်းနည်းပါးပါးတော့ရှိပါတယ်။ဒါပေမဲ့ခဏကျွန်တော်ပြောဆိုပဲကျွန်တော်တို့ကမဟာမိတ်အဖွဲ့အစည်းတွေဖြစ်တယ်ဒါကမဟာမိတ်အတွင်းရှိတဲ့ပြိပကပဲဖြစ်ပါတယ်အဲ့ဒါကိုလည်းကျွန်တော်ခေါင်းဆောင်အထိပ်ပိုင်းမှာကျွန်တော်တို့အမြဲတမ်းကျွန်တော်တို့အတူတူနေတယ်တူတူအစည်းအဝေးလုပ်နေတဲ့ကိစ္စဖြစ်တဲ့အတွက်ကြောင့်အောက်ခြေကိုလည်းကျွန်တော်တို့ထိန်းသိမ်းတင်းလုပ်ဖို့เนาะမလိုအပ်တဲ့ပြဿနာတွေထပ်မဖြစ်ဖို့ကျွန်တော်အမြဲတမ်းညွှန်ကြားပါတယ်ဒါကြောင့်မို့ဘာမှဒီထက်ပိုပြီးတော့ဘာမှလည်းစိုးရိမ်စရာမရှိဘူးလို့ကျွန်တော်ရှင်းလင်းချင်ပါတယ် TNL ရ KAI နဲ့မန်တုံမိုးမိတ်မဘိန်ကုတ်ခိုင်စတဲ့မြို့နယ်တွေမှာနယ်မြေအငင်းပွားဆိုင်ရာပြဿနာတွေရှိနေတယ်လို့နန်းခမ်းမှာတော့ SSPP နဲ့အငင်းပွားမှုတွေရှိခဲ့ပါတယ် MNDAA ကုတ်ကက်တက်နဲ့လည်းကုတ်ခိုင်မြို့နယ်မှာပုတ်တိုက်မှုတွေဖြစ်ပွားခဲ့ပါတယ်အစစ်စင်ကိုကြည့်ရှုအားပေးနေတဲ့မိဘပြည်သူအပေါင်းရှင်လန်းချမ်းမြေ့ကြပါစေရှင်နောက်တစ်ပတ်ဒီလိုအချိန်မှာဆောင်မြော်ကြည့်ရှုကြဖို့တိုက်တွန်းရင်ဤဘက်စစ်စင်ကိုရန်တာခွင့်ပြုပါရှင်